မင်္ဂလာပါရှင်ဒီမရှာပညာရေးစီမံကိန်းရဲ့ကိုရိုင်းလာတင်ချင်းစီစဉ်မှာ2020လိုက်ပါတယ်ဆီယမကတော့အင်ဂျီပါဆီယမဒီနေ့တွေ့ပြမဲ့ပုံမြင်လေးကတော့တရားလီကစင်းဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကဲဆီယမပြောပြတဲ့ပုံမြင်လေးကိုနားထောင်ပြီးပုံလေးတွေကိုကြည့်လိုက်ကြရအောင်နော်တခါတော့ကတာယာလှပတဲ့ရွာလေးတရာရှိတဲ့ကွယ်အဲ့ဒီရွာလေးရဲ့အလယ်မှာတော့စမ်းကြောင်လေးတခုစီးစင်းနေတာပေါ့အဲ့ဒီစမ်းကြောင်လေးကရွာလေးကိုတော့တောင်ပိုင်းနဲ့မြောက်ပိုင်းအဖြစ်ပိုင်းခြားထားတယ်အဲ့ဒီစမ်းကြောင်လေးကိုဖူးဖြတ်ဖို့တစ်တာတရားလေးတခုလည်းရှိတဲ့ကွယ်အဲ့ဒီတရားကနေတောင်ပိုင်းနဲ့မြောက်ပိုင်းကိုကူးလူဆက်တွေကြတာပေါ့ဂုံရောင်းဂုံဝယ်တွေလုပ်ကြတယ်စာတင်ကြောင်တွေလည်းတွားရတယ်ကွယ်ဒီနေ့မှတော့မိုးကြီးလေကြီးပဲကြာဒီလေကြီးနဲ့တံတားလေးဟာပြက်စီးသွားတော့တဲ့မနက်မိုးလင်းတော့ကျိုးနေတဲ့တံတားလေးကိုကြည်ပြီးရွာသားတွေကအံ့ဩနေကြတာပေါ့အဲ့ဒီခါတံတားကိုပြင်ဖို့ဘသူမှစိတ်မကူးကြပဲတောင်ပိုင်းနဲ့မြောက်ပိုင်းတစ်ဖက်နဲ့တစ်ဖက်နဲ့အပြစ်တွေတင်နေကြတဲ့ကွယ်အဲ့ဒီလိုအပြစ်တွေတင်ပြီးတဖက်နဲ့တဖက်မခေါ်ကြတော့ဘူးတံတားလေးကတော့ကြိုးလို့ပေါ့ကွယ်တံတားလေးပြက်စီးနေတာကြောင့်ကလေးတွေလည်းကြောက်မတက်ရတော့ဘူးဒီလိုနဲ့မြောက်ပိုင်းကကြောက်အောင်ဆရာကြီးကတံတားကိုပြင်းဖို့ရွာသားတွေကိုစော်ဩရမယ်လို့တွေးမိတဲ့နေမကောင်းဖြစ်နေသူတွေလည်းစီးမကူရတာကြောင့်တောင်ပိုင်းကဆရာဝန်ကြီးကလည်းသူ့ရွာသားတွေကိုတံတားပြင်းဖို့နှုတ်ဆော်ရမယ်လို့ဆုံးဖြတ်လိုက်တဲ့ဒီလိုနဲ့ပဲတောင်ပိုင်းနဲ့မြောက်ပိုင်းကရွာသားတွေဟာတံတားကိုပြင်းဖို့ထွက်လာရင်ကျိုးနေတဲ့တံတားလေးနားမှာစုံမိတဲ့သူ့ဘက်ကိုဘက်တွေ့ကပ်မနေပဲအတူတကွပြင်ရမယ်လို့တိုင်ပင်ကြပြီးတံတားလေးကိုစစ်စစ်လုံးလုံးနဲ့ပြင်ကြတဲ့ကွယ်နောက်ဆုံးမှာတော့သူ့အလုပ်ကိုယ်လုံးမခွဲခြားပဲအတူတကွပြုပြင်လိုက်တာကြောင့်တံတားလေးလည်းပြန်ကောင်းသွားပြီးရွာသားတွေလည်းပျော်ရွှင်သွားကြလေတဲ့ကွယ်ကဲတော့ဒီလိုလေဒီပုံမြင်လေးကိုဆက်နမူနာယူပြီးအရေးကိစ္စပြဿနာတစ်ခုကြုံလာတဲ့အခါမှာသူ့လိုဖို့လိုခွဲကြမယ်စစ်စစ်လုံးလုံးနဲ့ဖြေရှင်းရမယ်နော်မြတ်တဲ့ဘူးနိုင်နဲ့ထွတ်ထွတ်ထက်တဲ့သူတွေဖြစ်ကြပါစေလို့စတောင်းမြတ်တာပို့တာလိုက်ပါတယ်အားလုံးပဲဒီပုံမြင်လေးကိုနားလည်သဘောပေါက်ပြီးသင်ခန်းစာယူနိုင်လိမ့်မယ်လို့ပြောလိမ့်ပါတယ်နောက်ပုံမြင်လေးကြရင်ပြန်ဆုံးရမယ်နော်ကျမတို့ဗမာကြောင့်ပဲကိုရိုင်းလေးလာတင်ချင်ဗီဒီယိုကကစားနေပြ ebook များနဲ့နောက်ဆုံးအသစ်ချက်လက်များကိုပုံမှန်သိရှိလိုပါက www